ကျွန်တော်ရုပ်ဆိုလို့ကလေးတွေပို့ကြိုက်တယ်ပေါ့နော်ကလေးလေးလည်းကြိုက်ကြတယ်အဲ့တချို့ဒီအနုပညာတို့ဘာလို့ဟိုဘာလို့လဲ art ပိုင်းဆိုင်ရာကိုတကယ်နားလဲတဲ့လူပိုင်းကတော့ဒီရုပ်ကိုသူတို့ပို့ပြီးတော့ကြိုက်ကြတယ်တော်တော်သူလှုပ်ထားပါလားဆိုတဲ့ဟာမျိုးသူတို့မှတ်ချက်ပေးကြတယ်ပေါ့အစားတော့ပေါ့နော်ကျွန်တော်ထင်အောင်မြင်ထားတော့လောက်ရှိခဲနိုင်လိမ့်မယ်လို့ပြောဆိုတော့ဒီကိုယ့်ရဲ့ဒီဘက်အားနေချက်လေးလည်းရှိထားတော့လေသူ့လည်းအားနာပြီးတော့ဒီလိုခဲနိုင်မယ်တော့ဘလို့မှကိုမထင်တာကိုခဲတော့ဆိုတော့အော်ကျွန်တော်မစိုးဘောသူအရန်လုံးနိုင်နေဆိုတဲ့ဟာကိုကျွန်တော်ပျော်မိပါတယ်အဲ့ဒါခုပြိတ္တကတော်တော်များများအတိနေပြီးအကုန်လုံးမဲအောင်မှသူတို့ထင်တာပေါ့နော်အကုန်လုံးပြိတ္တကလည်းတချို့ဆိုရင်နှစ်ပိုင်းကွဲနေရည်လည်းရှိတယ်ဒါကိုရစာနေဝင်းဆိုတဲ့ဟန်ပန်နဲ့လေသူကလှုပ်တာဆိုတော့ဒါကိုရစာနေဝင်းပေါ့ဒါရှင်မဟုတ်တယ်မဆိုရှင်မဟုတ် sorry ရှင်မချမ်းသာဆိုပြီးတော့လေမှန်းကြတော့လေဒါရှင်မချမ်းသာပို့ပြီးတော့ဖြစ်နိုင်ပါတယ်အစားတော့ပေါ့နော်ကျွန်တော်ထင်အောင်မြင်ထားဒီလောက်ရှိခဲနိုင်လိမ့်မယ်လို့ပြောဆိုတော့ဒီကိုရဲ့ဒီပဲအားနေချက်လေးလည်းရှိထားတော့လေသူ့လည်းအားနာပြီးတော့ဒီလိုကဲနိုင်မယ်တော့ဘလို့မှကိုမထင်တာကိုကဲတော့ဆိုတော့အော်ကျွန်တော်မစိုးဘောသူအရန်လုံးနိုင်နေဆိုတဲ့ဟာကိုကျွန်တော်ပျော်မိပါတယ်အဲ့တခုအဲနည်းနည်းလေးပေါ်သွားတဲ့အပိုင်းမှာပေါ့နော်နည်းနည်းတော့အားမရဘူးလို့ဖြစ်ခဲ့တယ်ဒါပေမဲ့ဒီဟာကြီးပိတ်လိုက်ရင်လည်းသူ့တို့ကတော်တော်ကြီးအခြေအနေဆိုးသွားလိမ့်မယ်ပေါ့နော်လုံအရင်လုံသွားမှလည်းဆိုလို့အမှန်တကယ်ဆိုကျွန်တော်လေဘင်းနဲ့ချိန်ထားတော့လေသူ့ရဲ့ဒီအမြင်အပေါ့ကွတ်တီဖြစ်နေတဲ့အချိန်မှာပခုံးနဲ့ပါလဲဆိုလုံးဝမမြင်ရဘူးပေါ့နော်ဒါပေမဲ့ तू ကဒီမျက်လုံးပေါက်နဲ့ချိန်လိုက်တဲ့အချိန်မှာသူ့တော့ကနည်းနည်းလေးလွဲနေတယ် तू ဒီပုံမှာလားမသိ तू ဖော်တော့တထုံးလားမသိထပ်ခုလိုက်ရတယ်လို့ပြောတယ်အဲ့အချိန်မှာ तू နည်းနည်းမြောက်သွားတော့အဲ့ဒါလေးပါပဲအဲ့ဒါဝယ်ခိုင်းရတခုံပြူပြဲရှာကြတာဒါပေမဲ့သူတို့ပြူပြဲရှာလဲသူတို့တကယ်တမ်းသိလားဆိုလဲအသီးရိုက်တော့မသိသေးပါဘူးသူတို့အဲတကယ်ပြောမယ်ဆိုရင်ဟိုပင်မန်းရံကျိုးနှစ်ပါတယ်ကျွန်တော်ဘာလို့အသေးစိတ်လေးလုတ်ခဲရတယ်ပေါ့နော်ဒီဟာကိုမရမကကိုဒီပုံစံပြုတ်ဖြစ်အောင်ဆိုပြီးတော့ဒီတောင်းဆိုပြီးတော့တောင်းလုတ်ထားတာဆိုတော့လေဒါကပို့ပြီးတော့ဖြစ်စီချင်တာပေါ့နော်ဒါပေမဲ့အခုအဲ့လိုမျိုးလူတိုင်းကကြိုက်ကြတယ်ဆိုတာကိုသိတယ်ချင်မဲ့ကျွန်တော်လေးဝမ်းသာပါတယ်ခင်ဗျာကျွန်တော်ရုပ်ဆိုကိုကလေးတွေပို့ကြိုက်တယ်ပေါ့နော်ကလေးလေးလည်းကြိုက်ကြတယ်အဲ့တချို့ဒီအနုပညာတို့ဘာလို့ဟိုဘာလို့လဲ art ပိုင်းဆိုင်ရာကိုတကယ်နားလဲတဲ့လူပိုင်းကတော့ဒီရုပ်ကိုသူတို့ပြောကြိုက်ကြတယ်တော်တော်သူလှုပ်ထားပါလားဆိုရဟာမျိုးသူတို့မှတ်ချက်ပေးကြပေါ့အဲပို့ပြီးတော့ရင်ခုန်နေတယ်ဒါပေမဲ့ပြိတ္တကကိုထပ်ပို့သည်တော့ပို့ဆိုတယ်ပြိတ္တကလောကမှာတော့တော်တယ်နော်ဒီတစ်ခါပြိတ္တတွေကလေတကယ်တမ်းပြောပဲဆိုဆယ်လီဆောင်တောက်တင်နေတာသူတို့ထဲလိုက်တော့ကွက်တီအကုန်လုံးမန်းဟုတ်တယ်လိန်လုံးမရအောင်ဒါပေမဲ့ဒီလိုရိုက်ကူးကြီးမှကြတော့လေဆယ်လီဘရီတွေရကြတော့သူကချက်ချင်းတထိုင်နဲ့ဆုံးဖြတ်ရတာလည်းပါမယ်လေပြီးတော့ကြတော့သူတို့ရဲ့အတန်ပါလေဒီစတူဒီယိုခန်းထဲမှာဆိုတော့လုံနေတော့အတန်မှန်ကလေသူတို့မဖမ်းနိုင်ဘူးအဲ့တခုပါပရိသတ်ကကြတော့သူတို့တချိန်လုံးဒီဟာကိုအမြင်နဲ့ဖွင့်ပြီးအမြင်နဲ့နားထောင်နေတော့လေသူတို့ကမှန်းနိုင်တယ်အဲ့လိုမျိုးပေါ့အဲ့တခုတော့ကြွားပါတယ်ဒါဆယ်လီဆောင်တော့ဒီဘက်ကလည်းဒါအားနည်းချက်တော့မဟုတ်ဘူးเนาะသူတို့လည်းဒီဟာကိုဒီသူတို့လည်းမှန်းနိုင်တယ်ဒါပေမဲ့အခန်းထဲမှာရှိရဲ့အချိန်မှာသူတို့ရဲ့ဒီရိုက်ကူးရေးအချိန်လေးမှာပဲသူတို့ချက်ချင်းမဲရတဲ့အတွက်ကြောင့်တို့တို့မှလည်းအမားလေးလေးရှိတတ်တာပေါ့နော်အဲ့ဒါပါပဲကိုယ်တိုင်တော့ကိုယ်ကတော့ပြိဿကတည်နေတော့ကျွန်တော်လည်းစုံစမ်းနေတော့တည်နေပါမိုးဝပေးဝပေးတဲ့ဝပေးတဲ့ဟာမလက်ကဖစ်တင်ချပြီးရတာကျွန်တော်တို့ကတိုင်မချုပ်ပြီးလိုက်တာဖစ်တင်ကသူ့ဒါမလက်ပိုင်းဖြစ်သွားတာပုတ်နေတယ်ပုတ်နေတဲ့သူ့အတွက်ကဟိုဝစ်လိုက်တဲ့အချိန်မှာတော့ချက်ပြောတော့အားဒါရဲ့အဆင်ပြေပေါ့နော်ဖစ်တင်ချတယ်ဆိုတော့ထွက်လာတဲ့အချိန်ကျတော့ကြည့်လိုက်ကြတော့လေဟိုပူလီတော့ဖြစ်နေဒါပေမဲ့ဘာဖြစ်တုံးဆိုတော့အဲတမျိုးလေးချစ်စရာကောင်းတယ်သူ့အတွက်ကလေအရင်ဒီအင်ကြီးကရုပ်ဆိုးပန်းဆိုးကြီးဖြစ်သွားတာမဟုတ်တဲ့အတွက်ကြောင့်တော့ဒါအဆင်ပြေပါတယ်ပေါ့နော်ကလေးလေးတယောက်လိုပဲလုံးဝတကယ်ကလေးလေးတယောက်လိုပဲဒီနိုင်စင်လေးနဲ့ပေါ့နော်အဲကြိုက်တာလေကလေးပရိသတ်ကပုံများတယ်အဲ့လိုမျိုးလေးအမှန်တကယ်ဆိုရင်ဒီမှာကျွန်တော်တို့ဒီဟိုဟာကြိုးတိုင်းပေးထားတယ်အကုန်ဒီလိုလုပ်လို့ရတယ်ဒါပေမဲ့ celebrity အစိုးရင်စိတ်ပေါ့နော်ဒီကောင်တစ်ခုကကိုခုဖြစ်သွားမှာဆိုလို့ဆိုရတာမျိုးကျွန်တော်တူတူတောင်ရမ်းတယ်ဘာမှမဖြစ်ဘူးအဲ့တော့ဒီလိုခံရတယ်ပြိတ္တတွေခံရတာအဲပြိတ္တနဲ့ထပ်တူကြမယ်လို့လည်းထင်ပါတယ်ဒါမန်လေးသာဖြစ်မှာပါမန်လေးသာဒါရွှေမန်းဦးချမ်းသာပေါ့နော်ဒါကိုကျော်ကျော်ဘူးရဲ့ဦးလေးပေါ့ဘာလို့အဲ့လိုထင်မှာဆိုတော့ပြိတ္တကတော်တော်များများအတိနေပြီးအကုန်လုံးမန်းအောင်မှာသူတို့ထင်တာပေါ့နော်အကုန်လုံးပြိတ္တကလည်းတချို့ဆိုရင်နှစ်ပိုင်းကွဲနေရည်ရှိတယ်ဒါ
ကိုရာဇာနေဝင်ဆိုတဲ့ဟန်ပန်နဲ့လဲသူကလောက်တာဆိုတော့ဒါကိုရာဇာနေဝင်ပေါ့ဒါရှင်မဟုတ်တယ်မှာဆိုရှင်မဟုတ် show sorry ရှင်မချမ်းသာဆိုပြီးတော့လေမှန်းကြတော့လေဒါရှင်မချမ်းသာပို့ပြီးတော့ဖြစ်နိုင်ပါတယ်ဒါကတော့တကယ်ပြောမယ်ဆိုတာဓမ္မစင်ကတင်းခွေရနည်းနည်းလေးရွာပြီပါလို့ပြောလိုက်တဲ့အချိန်မှာဒါရှင်မချမ်းသာလေးရွာရတာပေါ့လို့ပြောဖြစ်သွားနိုင်စင်စားထွက်ခါစားဆိုရင်တော့ဒီကျွန်တော်မှန်းလို့မရလောက်ဘူးနဲ့တူတယ်လို့တော့ထင်တာတကယ်မဟုတ်ဘူးအဲမှန်းလိုက်ကြတယ်အောက်ကနေတောက်လျှောက်တတ်တာဟာသူတို့တော့တိနေကြရပါလားလို့ငါထင်တာအကုန်လုံးပေါ့အဲ့ဒါလည်းပြိတ္တတွေမှန်းတဲ့အတိုင်းဝင်မှန်းချလိုက်တာပေါ့ပြိတ္တတွေမှန်းတဲ့အတိုင်းလည်းမှန်းချလိုက်တာလည်းပါပါတယ်ဒါပေမဲ့ဟိုတေချာလဲစုံစမ်းကြည့်ရဲသူ့ဘောနောဒါရှင်မချမ်းသာဖြစ်နိုင်လားဆိုတဲ့အမျိုးအကုန်လုံးမီးရွက်ချက်လဲဖြစ်နိုင်တယ်တဲ့သူပွဲပို့ဖြစ်နိုင်တယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်လည်းပို့သိကြပါတယ်ပေါ့ဒါမှန်းလေးသားဆိုလေအဆင်ပြေပါတယ်။မန်လေးပြန်ပါလေ။မန်လေးပြန်ရတော့ရမှာပေါ့။မန်လေးသားရှင်ချင်းဆိုတော့သိပ်ပြောစရာတော့မလိုတော့ပါဘူး။အဲထွက်လာတဲ့အချိန်မှလေစိတ်ကတမျိုးလေးတော့ဖြစ်သွား။ဘာဖြစ်သွားဆိုတော့အော်ဒါဒီဆယ်လီကိုကမသိရအောင်လေမသိရတော့ဒါမန်ဒလေးနိုင်ဟိုဒီဇီးဂျိုနိုင်စင်သားငါလှုပ်ပေးလိုက်ဆိုလုံးဝ perfect ဖြစ်သွားမယ်ဆိုတဲ့အတွေ့အလျောက်တော့လေချက်ချင်းတော့ဝင်သွားတယ်။လှုပ်လိုက်ပိုကောင်းပါပေါ့နော်ဆိုပြီးတော့အစိတ်လေးတော့ဖြစ်သွားပါတယ်။